အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သားတွေအားလုံးမင်္ဂလာပါဒါ Eric Ten Hag ရဲ့ Manchester United ကအခု Old Trafford မှာပဲ Bayern Munich ကို Kingsley Coman ရဲ့တလုံးတဲ့သောဂိုးနဲ့ရှုံးလို့အုပ်စုကထွက်သွားပြီလို့လေဒါဒီအုပ်စုကဘာလို့ဖြစ်မှာလဲဗျာအုပ်စုစခွဲတော့က Manchester United ရဲ့ Copenhagen ရဲ့ဒါ Bayern Munich ရဲ့ဒါ Sarri ရဲ့ဒီအုပ်စုမှာဘိုင်းမြူနစ်ကအုပ်စုပထမအားလုံးသိထားပြီလားဗျာဒီကုလမဘိုင်းမြူနစ်အုပ်စုပထမရမယ်အားလုံးသိကြတယ်တိတ်ပြောကြတယ်ဒါပေမဲ့ကိုပင်ဟေဂင်ကဂလာဆာရီနဲ့မန်ယူနိုက်တက်ကိုကျော်ပြီးတော့အုပ်စုဒုတိယရသွားတဲ့ဒီကတော့ကိုအော်ကြပါလေဒါကိုပင်ဟေဂင်ကဒီအုပ်စုမှာရှစ်မှတ်ပေါ့လေသူတို့ကနှစ်ပွဲနိုင်နှစ်ပွဲတည်ဒါနှစ်ပွဲနိုင်နှစ်ပွဲတည်နှစ်ပွဲရှုံးရှစ်မှတ်ရပြီးတော့ဂလာဆာရီက6ပွဲမှာ2ပွဲနိုင်နှစ်ပွဲတည်3ပွဲရှုံး5မှတ်Manchester United ကတပွဲနိုင်တပွဲတည်၄ပွဲရှုံးဖြစ်သွားတယ်။ဆိုတော့နံပါတ်1အနေနဲ့ Eric Ten Hag ရဲ့အသင်းဖွဲ့ပြီးတဲ့ချိန်မှာပြင်းထန်တွေကလောင်ပြောင်ပြီးတော့ဘူးလုံးချတဲ့အထိဖြစ်တယ်။ဒါအခုနောက်ပိုင်းပေါ့လေဘုံမောက်ကိုရှုံးပြီးတော့အခုထပ်ပြီးရှုံးတာအိမ်ခွေးက2ပွဲဆက်ရှုံးနေ။ဒီနေ့ရတီမှာ Ten Hag ရဲ့ Manchester United အတွက်တော်တော်ဆူဆူဝါ record အများကြီးပဲ။ Premier League တမိုင်းတစ်လျှောက် Premier League club English club အသင်းတွေတစ်လျှောက် Champions League မှာပေးကူအများဆုံးအသင်း15ခုအထိပေးရတယ်။group stage 6ပွဲမှာတပွဲကိုပြန်မြအားဖြင့်ဒါ2ဂိုးကျော်တယ်ဗျာ6 4 7 2.5 လောက်ဖြစ်ပြီးတော့တပွဲကိုပြန်မြအခုလို့ဆိုရင်6ပွဲမှာ15ခုပေးရတယ်ဒါဟာအင်္ဂလိပ်တမိုင်းတစ်လျှောက်မှာ champion league မှာပေးကိုအများဆုံးအမှတ်တမ်းနောက်တစ်ခုကတော့အခုဘာလို့ဆိုတော့ manchester united ကအခုဒီနေ့ရာသီအတွင်းမှာကစားတဲ့ပွဲကစုစုပေါင်းပေါ့လေပြိုင်ပွဲဆိုမှာကစားတဲ့ပွဲစုစုပေါင်း24ပွဲခန်း premier league ကအခု16ပွဲဒီ Premier League ကအခုလောလောဆယ်မှာ9ခုဆိုတော့အခု Premier League က16ပွဲပြီးသွားပြီ။နော်။ Premier League ကအခုလက်ရှိမှာ16ပွဲပြီးပြီ။တစ်ချိန်တည်းမှာပဲဒါ Champion League က6ပွဲနဲ့ဒါ Champion League က6ပွဲအဲ့မှာဒီ Premier League က16ပွဲ Champion League 6ပွဲ22ပွဲပြီးရင် EFL ကမှာ United က2ပွဲကန်ရတယ်။2ပွဲကန်ရတယ်ဒါပထမပွဲနဲ့ဒုတိယပွဲကယူကာဆယ်ကိုရှုံးနေဆို EFL ပွဲ2ပွဲအပါဝင်ရှုံးနေ Champion League မှာ4ပွဲရှုံးနေဟိုမှာထပ်ရှုံးတော့တူတဲ့ RPS United ရှုံးပွဲက12ပွဲတရှိဒါဟာတော်တော်ဆူဆူဝါပဲ Premier League မှာ9ပွဲရှုံးနေ Champions League မှာ4ပွဲ12ပွဲပြီးတော့မှအခု EFL ကမှာ2ပွဲဆို24ပွဲက12ပွဲရှုံးနေအရက်ကတော့ဒါ Manchester United အတွက်ဒါတကယ်ကိုဆူဆူဝါပဲအခုဒီပုံစံဆိုရင်ကျွန်တော်ထင်တော့ Liverpool နဲ့ပွဲကိုတန်ဟာကြော်ဖို့တော့မလွယ်တော့ဘူးအဓိကကျွန်တော်ပြောချင်တာကကြော်ဖို့မကြော်ဖို့ထက်ဘာဖြစ်လဲဆိုအသင်းကဘာမှနံပါတ်1တိုက်စစ်နဲ့ပတ်သက်လို့တော်တော် creative မရှိဘူးဘိုင်းမြူနစ်ရဲ့ပွဲမှာဆိုလုံးဝ too less ပဲ။သွားမရှိတဲ့ဟိုပါပဲကြားပဲ။ဘာမှအခွင့်အရေးလဲဖန်တီးမှိုင်မှုမရှိဘူး။ရှေ့ရောက်တဲ့အခါမှာလည်းလုံးဝဘာမှဖန်တီးမှုလည်းမရှိဘူး။အန်တိုနီဆိုရင်ဗျာဒီပြားကဒါအခုနောက်ပိုင်းပြန်သုံးတာပေါ့လေ။အန်တိုနီကအဲရစ်တန်ဟာယုံကြည်နဲ့ခေါ်ထားတဲ့အန်တိုနီရဲ့အခြေအနေလည်းကြည့်ရော။နောက်ဆုံးကစားခဲ့တဲ့သူ25ပွဲရှိပြီ။တန်ဟာတန်တရာပြီးခေါ်ထားတဲ့အန်တိုနီရဲ့အခြေအနေ25ပွဲမှာ09တလုံးနဲ့တော့အစစ်ဖန်တီးတယ်။အခုကဒီ United မှာအားထားရတဲ့ဒီ Harry Maguire injury ဖြစ်တော့အခုဆိုရင်ညာ Manchester United က crisis ကြီးဆက်တိုက်ပဲပြဿနာတွေနဲ့ဒဏ်ရာတွေနဲ့တောင်းဆောင်ရုံးကန်တွေကြားတွေကစွတ်တော်ဝါစွတ်စွတ်ဝါဖြစ်နေချိန်မှာအခု Anthony ဟိုဗာလေ Harry Maguire injury ဖြစ်တယ် Lucio injury ဖြစ်တယ်တစ်ချိန်တည်းမှာပဲ Bruno Fernandes ကဟိုအဝါကက်ကြောင့် Liverpool နဲ့ပွဲပယ်ထားတော့အခုဆိုရင်တော်တော်အချိန်ကြီးဆိုပြီး Liverpool နဲ့ပွဲမှာတကယ်ကိုစွတ်စွတ်ဝါပဲဖြစ်သွားတယ် Eric Ten Hag ရဲ့ပြဿနာကအသင်းကဘာ idea မှလည်းမရှိသူ့အချိန်မှာဘာ idea မှမရှိဘူးဟိုဘယ်လိုပြောမလဲဒီဘိုင်ယံကဒီနေ့ပွဲမှာဟိုလိုကြီးအရန်ကြီးကောင်းပြီးတော့နိုင်သွားတာလည်းမဟုတ်ဘူး။ကင်းစစ်ကိုမှတလုံးသွင်းသွားဆိုတော့ဘိုင်ယံမြို့နယ်ရောမန်ယူနိုက်တက်ကနှစ်သိန်းလုံးမှရှုံးတာကလေးလုံးမှထိတာ။ဒါပေမဲ့ Manchester United မှာဘာ idea မှမရှိဘူး။တဟအနေနဲ့တော်တော်အခြေအနေဆိုတော့ဗောလေ။ဒါကျွန်တော်တို့ကအနည်းဆုံးတော့ Europa League ဝင်တယ်ဆိုရင်ဘာဖြစ်လဲဆိုတော့ Atletico United အရန်ကစားမတွေတော့ chance ရှိမယ်။လူငယ်တွေတော့အပွင့်ကြီးရမယ်။ဒါပေမဲ့ Europa League တော့မရ။အဓိကကိုယ့်လုပ်ကိုမလုပ်နိုင်ဘူး။ Galatasaray ဈေးဈေးဖြစ်တဲ့ Chelsea United က AC ပဲ။ဟိုဘက်လည်း900ရောဟတ်ဒေါင်းဖြစ်သွားတယ်။တော့ဝပိတကစားဟတ်တောင်းဖြစ်တယ်။နောက်ဘိုင်မြူနစ်ကိုဟိုဘယ်လိုပြောမလဲ။အမှန်တမ်းပြောရင်တော့အစိုးရတဲ့မောင်တန်ကအရန်ဟိုက်ပါတယ်။ဒီပွဲကိုနိုင်မှဟိုဘက်ကပြင်ကြမှာဆိုရင်မျှော်လင့်ချက်တယ်။ဒါပေမဲ့တန်ဟာတော့တကယ်ကိုစိတ်ပြည့်စရာပေါ့လေ။24ပွဲမှာ12ပွဲရှုံးနေဆိုတဲ့နီးပြရဲ့ပတ်တန်ဟာဒါတော်တော်ဆူဆူဝါဖြစ်လာပြီ။ဒါအခုလက်ရှိမှာပေးကို15ခုဆိုရလဲဒါ Man United တမိုင်းမှာဒါအများဆုံးပေးရတဲ့ Champions League Campaign ဖြစ်လို့အစောဆုံးအခြေအနေစူးသွားတာပေါ့လေ။ဒါကတော့အခုလက်ရှိနေထားပေါ့လေ။ဒါ Manchester United နီးပြ Eric Ten Hag ကိုဘယ်လိုမြင်ကြလဲ။လီဗာပူးနဲ့ပွဲကရောတူတူခက်ခဲဟိုအခွင့်အရေးရှိပါအောင်လီဗာပူးနဲ့ပွဲမှာပြီးရောသူ survive ဖြစ်နိုင်ပါအောင်ပါဒါ Eric Ten Hag ပို့ဘလို့မြင်လဲ
ดาคุสุจิดาคุเบฮิเกอในตัวเดปัตมาบวยตรงนั้นสุดอุนันนาสีเลยลุงสุดไอ้พวกเราตีจ่าเลยในบวยบวยมาเราไม่ยากไปเราพิจารณาเลยดาเราคุเลชิมิทาบอลีดาที่เกี่ยวกับเซฟเจสันเนี่ยชั้นยันดีอุทวัตรเลยจะอยู่ในเดย์แต่ไม่ใช่แบบพิจารณาชอบเส้นงานแต่เราแต่ไม่ใช่พิจารณาเลยก็สั้นส่วนที่เกี่ยวกับชั้นยันดีเว้นกูพรีเมียร์ลีกมาเว้นมูสุยตัวเอริเจสการ์เนี่ยนั่งงานเองเราทัชโชขันยามเองกูอันนี้มาเลยคริสส์ยาจีเวดาที่เกี่ยวกับจะหาด้วยยูไนเต็ดก็นิวเอ็นจีแล้วนิวเอ็นจีจะโดนนิสัลลาร์ได้ชิ้นนี้ทีเดียวเพราะฉะนั้นอันยาจีเนี่ยน่าจะโชว์ไว้ในปีนี้ที่บูโลเตจิที่ตัวเองได้บอกเลยอารมณ์จีดจะมาเลย